indoor outdoor မှာပါအသုံးပြုလို့အဆင်ပြေတဲ့ JBL Extreme 4လေးပဲဖြစ်ပါတယ်ဒီကောင်လေးကဆိုရင်အောက်ပိုဝက်ကဝတ်100ထွက်ပြီးမှ AM sound board system ဖြစ်သွားမယ်ပြီးရင်ဒီဘက်ဘေးဘက်ဆိုရင်လည်းအကျန်းခံတဲ့ပုံစံမျိုးလေးပြုလုပ်ပေးထားတဲ့ rubber တုံးလေးတွေနဲ့ပြုလုပ်ပေးထားတာတွေ့ရတယ်ပြီးအားကတော့24နာရီထိအားခံပါတယ်10မိနစ်တွင်းထားရုံနဲ့2နာရီထိအသုံးပြုလို့ရမှာပဲဖြစ်ပါတယ် Oracus function ပါတဲ့အတွက် Oracus function ပါတဲ့ Bluetooth box တိုင်းနဲ့ချိတ်ဆက်ပြီးအသုံးပြုလို့ရမယ်ဘက်ထရီကတော့အရှင်ဖြစ်သွားပါမယ်ဒီဘက်အောက်ဘက်ကနေအရှင်ဖြုတ်လဲလို့ရပါတယ်ဗျဒီ JBL Extreme 4ရဲ့ဈေးနှုန်းကတော့73,300ပဲဖြစ်ပါတယ်ကျေးဇူးပါ